ကျွန်တော်တို့ရဲ့မျိုးသားရေးရည်မှန်းချက်နှစ်ခုရှိပြီးနိုင်ငံတော်ကြီးတာယာဝါပြောရေးနဲ့တိုင်းပြည်စာရေးခါပေါ်များရေးလို့ဖြစ်ကြောင်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကနှစ်တကူမိန့်ခွန်းအတွင်းထည့်သွင်းပြောကြားခဲ့ပါတယ်ပြည်တော်စုကြီးတစ်ခုလုံးအေးချမ်းတာယာစွာနဲ့လူတိုင်းလူတိုင်းကိုစိတ်ချမ်းသာစွာလုပ်ကိုင်စားတောင့်နိုင်ပြီးနိုင်ငံတကာနဲ့ရင်မောင်းတန်းနိုင်ရပါမယ်လို့လည်းပြောဆိုခဲ့ပြီးမြေပေါ်မြေောက်တဘာဝအရေးမြစ်တွေတုံးချကတိုင်းသူပြည်သားအလုံးအတွက်စာရေးရိတ်ခါမပူမပင်မကြောက်မကြပြည်စုံနေအောင်ဆောင်ရွက်ရေးပဲဖြစ်တယ်လို့ဆိုခဲ့ပါတယ်တိုင်းပြည်ရဲ့အင်အားဟာပြည်တွင်းမှာပဲရှိတယ်ပြည်သူလူထုရဲ့စွမ်းအားနဲ့အကောင်းဆုံးဖြစ်အောင်ကျွန်တော်တို့ကြိုးစားပါမယ်အောင်မြင်မယ်လို့လည်းအပြည့်ဝယုံကြည်ပါတယ်လို့ပြောပါတယ်ဖြတ်တန်းခဲ့တဲ့တနစ်တာကာလကိုပြန်ကြည့်မယ်ဆိုရင်ကိုဗစ် -19 ကရောဂါဖြစ်ပွားလာခဲ့တဲ့စင်ကုန်မှုအခက်ခဲတွေပါဝင်ဖြစ်ပေါ်လာတဲ့နိုင်ငံရေးအခြေတဲတွေကိုကြော်ဖြတ်ခဲ့ရတယ်လို့ဆိုပါတယ်2020ခုနှစ်မှာကိုဗစ် -19 ဖြစ်ပွားမှုအဆိုးရွားဆုံးဖြစ်ခဲ့ရပြီးအခက်ခဲပေါင်းများစွာကိုကြော်လွှားနိုင်ခဲ့ပေမဲ့အိန္ဒိယနိုင်ငံတွေအပါအဝင်ကမ္ဘာနိုင်ငံတီးတီးမှာဖြစ်ပွားမှုနှုန်းမြန်မာနေဆဲဖြစ်တာကြောင့် COVID-19 ကာကွယ်ရေးအတွက်လိုက်နာရမယ့်စီးမြင်စည်းကမ်းတွေကိုအပြေအဝလိုက်နာဖို့လိုအပ်တယ်လို့လည်းပြောကြားခဲ့ပါတယ်ခင်ဗျာ